အဒီစောက်ပြတနာရဲ့အစားကအဓိကပတ်စံမရှိတော့ပတ်စံစီကြည့်ပါအဲ့ဒီစောက်ချုံနေမချိုးပါပြအဓိကကွာကိုလောက်ကျွေးနိုင်တော့ကွာကိုယူတော့ကွာရှောင်းဆက်ကြမလို့အစ်မစီတဲ့ငွေဖလားကွာနဲ့ဆောက်ဝတ်ထားပြီးတော့မင်းရိုက်လိုက်ကွာဟမ်ပတ်စံစီပြီးတော့ကွာစောက်တိတရားမစီရင်လက်ကားတုံးစားလို့မရဘူးပစံစီတဲ့လူတွေဘာပဲလို့လို့ရွာထဲမှာပဲဖြစ်ဖြစ်မြို့ပေါ်မှာဖြစ်ဘာပဲလို့လို့စောက်တတ်မထွက်ကြဘူးပစံစီတဲ့လူတလောက်ကြည့်ပါမဖြောလို့မဆောင်တော့တတ်တော့ကွာငါကိုတဲ့ကွာကိုမကြိုက်စင်ကွာကိုလက်မှတ်ခံစင်ကွာမလာနဲ့မဟုတ်လားလာပြီးွားရင်လည်းကွာအဲ့ဒီစချုံနေမချုံနဲ့လေကွာမဟုတ်လား